ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ကျမတို့ရဲ့ဒေါက်တာစိတ်ဆန်းဖြစ်ပဲဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်ကဏ္ဍကတော့ပြောလိုက်စတိုင်ရဲ့မိုတီဗေးရှင်းနယ်စတိုရီဆိုတဲ့ကဏ္ဍလေးပဲဖြစ်ပါတယ်ဒီနေ့စဉ်လေးမှာကျမမျှဝေပေးရမယ့်အကြောင်းအရာလေးကတော့ပရော်ဖက်ရှင်နယ်ကောင်းတယောက်ဖြစ်တည်ဆောက်ခြင်းဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ကျမတို့ကနေပဲတည်တည်မှာအ
ဆိုရင် skill ပေါ့တိသွားပြီဒါကိုကျွန်တော်တို့နားလည်သွားပြီပေါ့အဲ skill ကနေတစ်ဆင့်ထပ်တက်မယ်ဆို expert ဆိုတဲ့အဆင့်မှာ expert ကကျွန်တော်တို့ဒီလုပ်ငန်းပေါ်မှာကျွန်တော်တို့တက်တိသွားပြီတကယ်ကျွမ်းကျင်သွားပြီဆိုတဲ့ expert ဆိုတဲ့ level ပေါ့ expert ကနေပြီးတစ်ဆင့်ထပ်မြင့်လို့ကျွန်တော်တို့ professional ဆိုတဲ့အဆင့်ကိုရောက်ပါတယ်ဒါဒီပညာရှင်အဆင့်မှာကျွန်တော်တို့နိုင်ငံမှာ expert တွေအင်မတန်များပါတယ်သက်ဆိုင်ရာ level တိတိမှာဒီလုပ်ငန်းကိုကျွမ်းကျင်တဲ့သူတွေများတယ်ဒါပေမဲ့ကျွန်တော်တို့တကယ်လူအဖွဲ့စီကလိုအပ်နေတာဒီ professional လို့ခေါ်တဲ့ပညာရှင်ကောင်းတွေပါ။ဒါကြောင့်မလို့ professional ကောင်းတယောက်ဖြစ်ကျမတို့ကတိဆောက်ဖို့ဘာတွေလိုလဲပေါ့။ခုနကကျမပြောခဲ့တဲ့ unskill ဘာမှမသိရအဆင့်ကနေနည်းနည်းသိရ semi skill အဲအဲ့အနေပြီးကျမတို့ skill သိသွားတဲ့အနေထားကိုရောက်ဖို့ဆိုကျမတို့ကလမ်းလောက်ရပါတယ်။ကိုသက်ဆိုင်ရာ level နဲ့ပညာရည်တို့ကျမတို့ကလမ်းလောက်ရတဲ့သင်ယူရတယ်။အဲ့အနေတစ်ဆင့်ကိုတွေ့ကြုံခဲ့တဲ့အတွေ့အကြုံတွေကိုထက်တက်သည့်နားလေလူကြီးတွေဆီကအတွေ့အကြုံတွေကနေသင်ခန်းစာယူပြီးတော့ experience နဲ့ပေါင်းလိုက်တဲ့အခါကျရင် expert လို့ခေါ်တဲ့ကျမတို့ကျွမ်းကျင်တဲ့အနေထားကိုရောက်ပါတယ်။အဲ့တော့ expert ကနေ professional အဆင့်ထိတက်လှမ်းဖို့အတွက်ဆိုရင်ဘာလို့မလို့ထင်ပါလဲ ethic လို့ခေါ်တဲ့ကျုံပဲပါဆိုတော့ကျွန်မ ethic နဲ့ပတ်သက်ပြီးတော့ကျွန်မဒီနေ့အစီအစဉ်မှာပြောပြမယ့်အကြောင်းအရာဒီ ethic ခေါင်းစဉ်အောက်ကညူတမုံစာလောက်ပဲဖြစ်ကောင်းဖြစ်နိုင်ပါတယ်ဘာလို့လဲဆိုတော့ဒီထက်မကအကျယ်ပြည့်နဲ့ကျွန်မတို့တရားဝင်မပြထမ်းထားပေမဲ့လိုက်နာရမယ့် ethic တွေအများကြီးရှိနေသေးလို့ပါတယ်ကျွန်မပုံမြင်လေးတစ်ခုပြောပြပါမယ်တခါကဒီတိုင်းပြည်တစ်ခုမှာစစ်တူရင်ထိုးတာအင်မတန်ကျွမ်းကျင်တဲ့စစ်တူကြီးတစ်ယောက်ရှိတယ်သူကစစ်တိုက်ထွက်တဲ့အခါမှာနယ်မြိုလေးတစ်ခုကိုဖျက်သွားတဲ့အခါမှာဒီနယ်မြိုလေးမှာဘာသာတွေ့လဲဆိုတော့ထိုးတိုင်းနိုင်စစ်သူရင်ချန်ပီယံဆိုတဲ့ဆိုင်းဘုတ်ကြီးတင်လာတာတွေ့ရတယ်။တွေ့တော့သူကနေပြီးဟဲဒီအဖိုးကြီးကဘလောက်တောင်ကျွမ်းကျင်လို့သူ့ကိုယ်သူချန်ပီယံလို့ခေါ်ရတာလဲ။ငါလောက်ပဲကျွမ်းကျင်ဦးမလား။ခေါ်ခဲ့ပါဦး။ငါနဲ့ပြိုင်ပြီးတော့ထိုးအောင်ဆိုပြီးတော့လုပ်တယ်။အဲ့ခါမှာဒီအဖိုးကြီးနဲ့စစ်သူကြီးနဲ့ပြိုင်ပြီးတော့စစ်သူရင်တိုက်ကြတယ်။ထိုးကြတယ်ပေါ့နော်။အဲ့ခါမှာဘယ်သူကနိုင်သွားလဲဆိုတော့နည်းနည်းတော့ကစားလိုက်တာနဲ့ဒီစစ်သူကြီးကနိုင်သွားတယ်စစ်သူကြီးကနိုင်လဲနိုင်သွားအဖိုးကြီးကဘာပြောလဲဆိုတော့အဖိုးကြီးခမရကျုပ်ကိုတောင်နိုင်အောင်မတိုက်နိုင်မင်းနဲ့ကိုကိုကိုဘာလို့သိုးတိုင်းနိုင်စစ်သူရင်ချန်ပီယံလို့ပြောလဲခမရစိတ်မကူဖြုတ်ဆိုပြီးတော့သူကအဲ့လိုပြောတယ်သူကိုယ်သူလည်းအရန်ကိုအထင်ကြီးသွားပါဘောနော်ငါလောက်တော်တာမရှိဘူးတကယ်ချန်ပီယံတော်ကနိုင်အောင်တိုက်နိုင်နေဆိုရင်ချက်ချက်ခုံကအပြည့်နဲ့သူဒီတက်ကြွရွှင်လန်းပြီးတော့ထွက်သွားတယ်ထွက်သွားပြီးအခါမှာသူစစ်ပွဲတိုက်တဲ့အခါမှာလဲသူကစိတ်သက်တည်းတက်ကြွနေရဖြစ်တဲ့အတွက်စစ်ပွဲကိုလည်းနိုင်အောင်တိုက်နိုင်ပါတယ်အဲ့တော့စစ်ပွဲနိုင်ပြီးပြန်လာတဲ့တက်တက်ကြွပြန်လာတဲ့အခါမှာလဲဒီပါလေးတွေကနေပြန်ဖြတ်လာတာပေါ့တိုင်းလူပြည်သားတွေကလည်းဒီစစ်သူကြီးကိုတကယ်ကြိုဆိုကြတယ်အဲ့ခါမှာခုနရွာလူပြန်ဖြတ်တဲ့အခါမှာအဖိုးကြီးကစောင့်နေတယ်စစ်သူကြီးကိုဘာလို့စောင့်ပြီးတော့စစ်သူကြီးတဲ့ဒီတခါငါနဲ့စစ်သူရင်တစ်ခါလောက်ထိုးအောင်လေအဲ့လိုလဲပြောလဲပြောစစ်သူကြီးကနေဟဲခမရကျုပ်ကိုရှုံးမိပြီလေဘာကိစ္စထပ်ပြီးတော့ထိုးมาလဲပြိုင်มาလဲဆိုပြီးတော့မေးပါတယ်မေးတော့ဟာထိုးมาတာထိုးစမ်းมาငါနဲ့တပွဲလောက်ကစားကြည့်စမ်းပါအောင်ဆိုပြီးတော့ပြောတယ်ပြောတော့စစ်သူကြီးကနေကဲဟုတ်ပြီဆိုပြီးကစားတယ်အဲ့လိုကစားတဲ့အခါမှာထိုးတဲ့တိုင်းပေါ့ဘလောက်ပါတော့မစော့ရသေးဘူးအဖိုးကြီးကနိုင်သွားအောင်အဲ့နဲ့ဘလို့ဖြစ်တာလဲပေါ့နော်ဒါကြက်ကန်းဆန်ဦးတို့ကပဲဖြစ်မယ်နောက်တစ်ခေါက်ကစားအောင်မယ်ဆိုနောက်တစ်ခေါက်ကစားလဲထိုးစံနိုင်အဖိုးကြီးကပဲနိုင်သွားတယ်အဲ့တော့3-5ခါတိကစားတဲ့အခါမှာအဖိုးကြီးပဲနိုင်နေတော့စစ်သူကြီးကနေမေးလိုက်တယ်အဖိုးကြီးဒီလောက်တပတ်ဆိုတဲ့အချိန်တွေမှာခမရလက်ရည်တက်အောင်ဘလို့များလေးကျင့်လိုက်လေပြောစမ်းပါဦးဆိုအဖိုးကြီးကဘာပြောလဲဆိုကျုပ်ကလက်ရည်တက်အောင်ဘာမှမလုပ်ဘူးတဲ့ငကိုကလေးကကျုပ်ရဲ့အရေးတပြားတလောက်ပဲတဲ့ခမရအတော်တော့ကျတော့ခမရဒီကျုပ်တို့တိုင်းမျိုးကိုစားပြုပြီးတော့တိုက်ပွဲဝင်မဲ့စစ်သူကြီးတယောက်ဖြစ်တယ်အဲ့အတွက်ခမရကစိတ်တက်တက်ကြွဖို့ကိုကိုကိုယုံကြည်မှုရှိဖို့လိုအပ်တာဖြစ်တာကြောင့်ကျုပ်ကတမင်အရှုံးပေးလိုက်တာတဲ့ဒါပေမဲ့အပြန်လန်းကျတော့ခမရဒီကိုအချင်းတွေကိုနားလည်ဖို့လိုသလိုကျုပ်ကဘလို့လူမျိုးလဲဆိုတာလည်းသိဖို့လိုပါတယ်။ဒါကြောင့်မလို့အခုမှကျုပ်ရဲ့အရေးချင်းအစစ်မှန်ကိုပြလိုက်တာဆိုပြီးအဖိုးကြီးကပြောပါတယ်။ဒီဇလန်လို့ကြည့်ကြရမယ်ကျမတို့ကပညာရှင်ဆိုတာဒီကိုယ့်ရဲ့ပညာကိုနေရာတကာပြနေရမှာမဟုတ်ပါဘူး။အချိန်နဲ့အချိန်ခါကိုမူတည်ပြီးတော့ပြရမှာပါ။ကျမတို့ပကံရာဆွေမှာကြည့်မယ်ဆိုလဲဥစ္စနာမင်းကြီးပေါ့။ပုပ်ပားတောင်မှာရှိတဲ့နတ်တပ်မင်္ဂလာကိုကြွားတဲ့အခါမှာသူကနတ်တပ်ပွဲလုပ်နေတဲ့အချိန်မှာကြားဝင်ဆွဲတဲ့ဖြစ်ရပေါ့။ပြောရရင်ဒီအတိတ်နမိတ်ဒီဘယင်ရဲ့အသက်အန္တရာယ်ကိုထိခိုက်နိုင်တဲ့နမိတ်ဖြစ်တယ်။သို့တော့ဘင်းကလည်းအရင်စိုးရိမ်နေပေါ့နော်အင်မတန်နာမည်ကြီးရဲ့ရာဇသင်္ချာအမတ်ကြီးကိုဘင်းကခေါ်မေးတယ်အမတ်ကြီးဒါဘာနမိတ်လဲဆိုပြီးတော့မေးတယ်အဲ့တော့အမတ်ကြီးကသူ့ရဲ့အတွေ့အကြုံသူ့ရဲ့ပညာဉာဏ်တွေနဲ့သိတာပေါ့ဒီနမိတ်ကဘင်းရဲ့နတ်ရွာဆံမဲ့အတက်ကိုထိခိုက်နိုင်တဲ့နမိတ်ဆိုတာသိတယ်ဒါပေမဲ့အဲ့ချိန်မှာသာအရှင်မင်းကြီးတော့နတ်ရွာဆံမဲ့လို့သူပြောခဲ့ရင်ရှောက်ခဲ့ရင်ဘင်းကစောက်တီးရမဲ့ပြီးတော့တိုင်းရင်းပြည်တို့သူဒီကောင်းကောင်းစိတ်ဝင်စားနိုင်တော့မှာမဟုတ်ဘူးအဲ့တော့ရာဇသင်္ချာအမတ်ကြီးကဘင်းရဲ့အကြောင်းဘင်းကိုသူသိတာကိုလေလိန်နီးမပြောဘူးဘလို့ပြောခဲ့လဲဆိုအရှင်မင်းကြီးတဲ့လာတဲ့အခါတုန်းကလမ်းမှာပေါ့နော်ကျမတို့စိတ်ထိတ်ကပြူရွာလေးမှာ
ဒီအပင်တပင်ကနေပန်းသုံးမျိုးပွင့်တယ်เนาะပန်းသုံးမျိုးပွင့်တယ်ဆိုတာကောင်းတဲ့နမိတ်ပဲ ဒီကျမကျွန်တော်မျိုးတို့ကမကောင်းတဲ့နမိတ်နဲ့ကောင်းတဲ့နမိတ်ရှင်တဲ့ခါကျကောင်းတဲ့နမိတ်ကိုပဲယူရတယ်ဆိုပြီးတော့ဘယင်ကိုလျှောက်တယ်ဟိုနမိတ်ကမကောင်းဘူးလို့သူပြောတာမဟုတ်ဘူးเนาะဘယင်နဲ့ရဆံမဲ့နမိတ်မဟုတ်ဘူးလို့ပြောတာမဟုတ်ကောင်းလာတဲ့မကောင်းတာရှင်ကောင်းတဲ့နမိတ်ပဲယူရမယ်ဆိုပြီးတော့ပြောတယ်အဲ့တော့ဘင်းကြီးကနေဟာမှန်တာဗောအမကြီးပြောတာမှန်တယ်ဆိုပြီးတော့နတ
Maliu, Drabio, Pacan Andrew, and Colla gave at it. I do a Yazazan, Magia, Kunalumu, being a Yasamela, your messy, a sauce with a Gamaliule, Pacan Andrew, Colla, the Junction of Mahobau. That's when Jamaro became mini. Means that the Kuna to Kupian and Yama, he bar a canama, bowing get it. Maybe I was a little tanya de, may mam you let Jamaru Shala as a Jamashibau. Tajamlu, Jamaru, good that ကိုကျွမ်းကျင်တဲ့ပညာကိုနေရာတကာမှာထုတ်ပြနေဖို့မလိုပါဘူးအချင်းနေချင်းခါဝမှုတီးပြီးတော့ကျမတို့ငငယ်ရတဲ့ကဲတဲ့အသက်ကြီးအယူဖြစ်စေပုံမြင်နေရလို့ပေါ့ကျမတို့အချင်းနေချင်းခါဝမှုတီးပြီးတော့ဒီပညာညာကောင်းကောင်းအသုံးချနိုင်မှသာလေပညာရှင်ကောင်းဆိုတဲ့နေရာကိုရရှိမယ်ဆိုတာကိုဒီအစီအစဉ်လေးကနေမျှဝေလိုက်ရပါတယ်ကျေးဇူးနေတဲ့ပြောပြတဲ့ကြီးနေတဲ့လေကျမတို့အခုတင်ဆက်ပေးသွားတဲ့ mot